ဖေဖော်ဝါရီလ20ရက်နေ့ညပိုင်းယူရိုပါလိဂ်ပွဲစဉ်တွေမှာတော့ပထမအကြောကနိုင်ပွဲတွေရယူထားတဲ့မန်ယူရှော့ကေဖီနာဘာချီတို့ပဲဒုတိယအကြောမှာလိုအပ်တဲ့ရလဒ်တွေကိုရယူပြီးနောက်တစ်ဆင့်ကိုအသီးသီးတက်ရောက်သွားနိုင်ခဲ့ပါတယ်စိတ်အန်တီယန်နဲ့မန်ယူအသင်းတို့ရဲ့ပွဲစဉ်မှာတော့ပထမအကြောမှာမန်ယူအသင်းကဂိုးပြတ်အနိုင်ရထားသလိုလိဗ်လာပိုလ်ပွဲစဉ်လည်းရှိနေပေမဲ့မော်ရင်ဟိ
ဖြစ်ဖို့ကြိုးစားကစားနိုင်ခဲ့ပေမဲ့မန်ယူအသင်းအတွက်ပွဲချိန်16မိနစ်မှာပဲမာတာရဲ့ဖြတ်တင်ပေါ်ကနေမိခီတာရီယန်ကဥဆောင်ဂိုးကိုပိတ်သွင်းပေးခဲ့လို့ကျန်တဲ့ပွဲချိန်တွေမှာမန်ယူအသင်းကဘာဖီအာမမရှိဘဲကစားသွားခဲ့ပါတယ်ဒုတိယပိုင်းပွဲချိန်68မိနစ်မှာမန်ယူနောက်ခံလူပိုင်းနဝါတနီနဲ့ထုတ်ပယ်ခံခဲ့ရပေမဲ့စိတ်အဒီယန်အသင်းထိရောက်တဲ့ထိုးဖောက်မှုတွေတော့မလုံနိုင်
Yellow, Menu Athen, Tago, Ataneda, and Nayagerava. Shoki Athene, P. Okero, Puemale, Patama Toga, Copia, Nainare, Shoki Athena, Enguima, Tengaza, Togelo, Tacosi, the Yeneda, Puepi Getalo, Fina Bati Athenale, Enguima, Crasnoda Athengo, Naukani, like a Zagayavime, Tacosi, the Yene, not to send Tapo, Lu Ate, Shalago, Shayu, Tonangevare.